โอเคကျွန်တော်အခုပြောမှာတော့ anchor မှာအဓိကပါဝင်တဲ့အစိတ်ပိုင်းကိုပြောမှာဖြစ်ပါတယ်အဲ anchor မှာတော့အဓိကအဖြစ်အဲ anchor အမျိုးအစားရဲ့အများကြီးရှိတဲ့တဲကအဲ stock ပါတဲ့ anchor ရဲ့ stock leg anchor ရဲ့ဆိုပြီးတော့အဲ common type အမျိုးရှိပါတယ်ဒီ anchor မျိုးစားတော့အဲ stock မပါတဲ့ anchor မျိုးစား stock leg anchor လို့ခေါ်ပါတယ်အဲ generallymerchant shipping ni ma common use ba mostly အသုံးပြုပါတယ်ဒီ anchor ရဲ့ထိပ်ဆုံးအပိုင်းကတော့ crown shackle လို့ခေါ်ပါတယ်ဒီ crown shackle ကကျွန်တော်တို့ dangle လမ်းနဲ့ဒီ anchor ကြီးတစ်ခုလုံးချိတ်ဆက်ပြီးတဲ့အပိုင်းမှာထိပ်ဆုံး shackle ကိုဒီအောင်ပေါ့ shackle ပေါ့เนาะဒီ shackle ကို crown shackle လို့ခေါ်ပါဒီ ground shackle နဲ့ဆင်းလာရင်ဒီဘိုင်းယူတော့ shank လို့ခေါ်ပါတယ်အဲကျွန်တော်တို့ shank နဲ့အောက်ကဒီအပိုင်းယူတော့ဒီအပိုင်းကိုတော့ anchor head လို့ခေါ်ပါတယ်ဒါကတော့ arm ပါအဲဒါကတော့ anchor float ပါ float ရဲ့ထိပ်မှာတော့ကျွန်တော်တို့ bail လို့လည်းခေါ်တယ်အဲ bail လို့လည်းခေါ်ပါတယ်အဲဒီ arm ရဲ့ shank နဲ့ကြားထဲမှာဆက်သွယ်ထားတဲ့ inside မှာဒီ head angle ရဲ့ head ရဲ့အတွင်းမှာကျွန်တော်တို့ hinge bolt ရှိပါတယ်အဲ hinge bolt ကအဓိကပါလှုပ်ဆောင်စေလဲဆိုတော့ဒီ arm နဲ့ shank ကို45 degree trade rotation လုပ်လို့ရအောင်လို့ဆက်သွယ်ပြီးထားပါတယ်အဲဒါကတော့ angle head ရဲ့အတွင်းထဲအပိုင်းကို hinge bolt လို့ခေါ်ပါတယ်ဒီ angle head မှာဒီအပိုင်းလေးကိုတော့ tripping palm လို့ခေါ်ပါတယ်ဒီအပိုင်းလေးဒီအပိုင်းလေးတော့ tripping palm ပါဒီအောက်ကဟာကြီးတစ်ခုလုံးကိုတော့ဒါ angle ရဲ့ head ပါအဓိကဒီ angle ရဲ့ကောင်းတဲ့အချက်တွေ advantage ကြီးကတော့ secure လို့ရတာလွယ်ကူရဲ့နောက် handling လို့ရတာလွယ်ကူပါတယ် stock ပါတဲ့ angle တွေ angle တွေအတွက်ကြတော့သူက secure လုပ်ဖို့သူကအဆင်မပြေပါဘူး။သူက home နဲ့စနစ်တကျထားတူလို့ရတဲ့အတွက်ကြောင့်ကျွန်တော်တို့ margin ship တွေမှာအများဆုံး common သုံးတဲ့ angle ဖြစ်ပါတယ်။ဒီ angle တွေရဲ့အများဆုံးဖြစ်တတ်တဲ့အခက်ခဲကတော့ arm နဲ့ shank ဂျားတွေက rotating swing လုပ်တဲ့အခါမှာဒီအတွင်းတွေကhinge bolt မှာချုပ်ဖြစ်ပြီးတော့ဒီကောင်က45 degree ထိမစွန့်နိုင်တာ45 degree ထိ rotating မလုပ်နိုင်တဲ့အပိုင်းတွေရှိပါတယ်အဲအဲ့လို angle က45 degree ထိ swing မလုပ်နိုင်ဘူးဆိုရင် angle ရဲ့ holding power ကျစီပါတယ်အဲဒီ angle ကြီးရဲ့ holding power တော့ up to 3 times of the whole weight ပါ angle ရဲ့ power နဲ့ pass တရားတော့လာပါမယ်ခါ